ပရိသတ်များအလုံးမင်္ဂလာပါရှင် Voice of Burma Channel ရာနည်းပြန်လည်ကြိုဆိုလိုက်ပါရတယ်။ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းဆောင်ရတွေကတော့ရှောင်းမာမိုက်တီပြီးစည်ယုံတဲ့အသက်လူစေကူတာခန်းနေရတယ်ဘူးမူအောင်ကုန်မိုင်းထက်မှန်ထိမှန်ပြီးအတွင်လူနာဖြစ်ပြီးမိုင်းဆွဲခဲရမှုများကြောင်းစစ်ကောင်းစီဘက်မှစစ်သား11ဦးသေဆုံးနေတဲ့တည်ရင်မြောက်ရီဝေါ်လီကလန်မှာဖျားကုန်းတိုက်ပွဲမှာစစ်တပ်ဘက်မှ6ဦးသေဆုံးပြီး2ဦးအရှင်ဖမ်းမိလက်ရှိချိန်ထိတိုက်ပွဲဖြစ်ပွားနေတဲ့တည်ရင် ကမဝေစကန်ကတူရဲအောင်နဲ့ပြူစောထီတွေလိုက်ပါလာတဲ့ကားတစီရန်ကုန်တော်ဝဲလမ်းမှာမိုက်ဆွဲတက်ခဲခံရပြီးတေစုံသူများရှိနိုင်တဲ့တဲ့တဲ့စားတဲ့တဲ့တဲ့เจ้าအရာတွေကိုတင်ဆက်ပေးတော့မှဖြစ်ပါရဲ့ရှင်ပထမဆုံးတင်ဆက်ပေးမိတဲ့တဲ့တဲ့เจ้าရာကတော့မြန်မာနိုင်ငံသမရအဖြစ်ဥပရိယာနှကြိမ်ဆက်တိုင်ဆယ်နှစ်ကာလအဖြစ်တာဝန်ယူဆောင်ရွက်နိုင်ဟုမင်းအွန်လိုင်းပြတော်အောင်ဆန်းစုကြည်တွေ့ဆုံဆွေးနွေးတောင်းဆိုမှုယခုထပ်ပိုမှုရေယူနိုင်တော်လဲတညာသားတို့တုံမြန်တဲ့တဲ့တဲ့เจ้าရာလေးကိုတင်ဆက်ပေးမှဖြစ်ပါရဲ့ရှင် အကြံဖတ်ပစ္စည်းစီကောင်းဆောင်မြောင်းလိုက်ကဥပရေချောင်းရမြန်မာနိုင်ငံသမရပြင်းနှစ်ချိန်ဆက်တိုင်းဆယ်နှစ်ကာလပြည့်တာဝန်ယူဆောင်ရွက်နိုင်တယ်လို့ကုလသမဂ္ဂအတွင်းမှုချုပ်ရဲ့အဒူးကိုစလဲကိုပြောဆိုကြောင်းအကြံမဲ့စစ်တပ်ကသတင်းထုတ်ပြန်ထားပါရယ်ရှင်နေစစ်တပ်ရဲ့သတင်းထုတ်ပြန်မှုမှာအကြံဖတ်မြောင်းလိုက်ကလက်ရှိမှာ၎င်းတို့ပြည်နိုင်ငံကိုမြေကဲ့သို့တိုးတက်ကောင်းမွန်အောင်ဆောင်ရွက် miş ဆိုတဲ့ဆက်ဖြင့်ဆောင်ရွက်လျက်ရှိကြောင်း၎င်းတို့ပြည်တာဝန်ယူဆောင်ရွက်သည့်ကာလကတည်းကရှိကြောင်းရေးချေဖွံ့ဖြိုးတိုးတက်ပြီးစံသာကျေဝတဲ့နိုင်ငံဖြစ်လာရန် ဒါမဲ့ကာလာမှာထွေထွေရေကားပွဲကျင်းပပြုလို့၍တာဝန်ထမ်းဆောင်ပြီးဆိုရခွဲကသာဆောင်ရရမည်ဖြစ်သောဥပဒေကြောင်းအရပြောကြရမည်ဆိုလျှင်မြမနိုင်ငံတမရအပြင်းနှစ်ချိန်ဆက်တိုက်ဆယ်နှစ်တာကာလအပြင်းတာဝန်ယူဆောင်ရနေကြအောင်အဆိုပါကိစ္စများဆယ်နှစ်တာကာလတွင်အထွေထွေရေကားပွဲအนายရှိမီတမရကသာကောင်းထက်ဖို့ဆောင်ရရမည်ဖြစ်သောပြောဆိုပါသည်။ အကြိမ်ပတ်စတဲ့ရထောင်ပြန်ကြမှာမြေအောင်လိုင်းကတမရလုံမြင့်သဘောပုံစံလုံးသူမဟုတ်ရေကောက်ခံတမရဥရေယာတဒံကာလာကိုရှင်းပြသည့်ပုံစံလုံးဆိုဒီကိုရှင်းရှင်းလင်းလင်းမဖော်ပြပဲလုံထွေးရေးသားသည့်အပြင်နှစ်ထောင်ရှိဥရေယာတမရဟာရေကောက်ပွဲနှစ်ကြိမ်နိုင်ရရှိမှာဒါလည်း၅နှစ်နှစ်ကြိမ်စုစုပေါင်းဆယ်နှစ်တာဝန်ထမ်းဆောင်မြေချက်ကိုမဖော်ပြထားပါဘူးကုလားတမကတူကိုစလဲကဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံဆွေးနွေးတာဆိုမှုပေါ်မြေအောင်လိုင်းက သောအောင်ဆန်းစုကြည်ပေါ်ယခုထပ်ပုံမရေယူဆောင်ရမှုများပြုလုပ်နိုင်တော်လဲ။တဏညာသောအပြည့်မပြုလုပ်ခဲ့ခြင်းဖြစ်ကြောင်းတရားစီရင်မှုများပြည်စုံပြီးနောက်၎င်းတို့၏လှုပ်ဆောင်ချက်ပေါ်သောအောင်ဆန်းစုကြည်တုံ့ပြန်လာမှုများကိုမူတည်၍သောအောင်ဆန်းစုကြည်ပေါ်စဉ်းစားဆောင်ရွက်သွားမည်ဖြစ်ကြောင်းပြောဆိုခဲ့ပါရတယ်။ကုလသမဂ္ဂတွင်မူကျိုရဲ့အဓိကကိုယ်စားလှယ်နှင့်မင်းအွန်လိုင်းတို့ဟာဩဂတ်စတာ၁၉ရက်နေ့မှာတွေ့ဆုံခဲ့ခြင်းဖြစ်ပါရဲ့ရှင်။ရှောင်းမာမိုက်ထိပ်ပြီးစေရုံတက်အသက်လူစေကူတာနေရတဲ့ ဘုမှုအောင်ကုန်းမင်းမိုင်းထမံတိမံပြီးအတွင်းလူနာဖြစ်ပြီးမိုင်းဆွဲခမ်းရမှုများကြောင့်သစ်ကောင်းစီဘတ်မှာစစ်သား၁၁ဦးသေဆုံးတဲ့တည်ရင်ကြောင်အားလေးကိုတင်ဆက်ပေးမှာဖြစ်ပါရရှင်စကိုင်းတိုင်းမိုးရခိုင်ရှောင်းမျိုးနယ်မှာဩဂတ်စတာ၁၆ရက်နေ့နေလဲပိုင်းရှောင်းမျိုးလုံကြုံရတာဝန်ယူထားသူဘုမှုအောင်ကုန်းမင်းရဲ့အဖွဲ့မိုင်းဆွဲခမ်းရပြီးဘုမှုအောင်ကုန်းမင်းပါဝင်၄ဦးပြည်နယ်ထိခိုက်တရားရရှိခဲ့ကြတဲ့ရှောင်းပီတရက်ကတည်ရင်မြေကပြောပါတယ်ဩဂတ်စတာ၁၆ရက်နေ့နေလဲပိုင်းမိုးရခိုင်မင်းလီကားလမ်းမှာ ဗိုလ်မှုအောင်ကိုမင်း၏ဖွဲ့ဝင်များလိုက်ပါတော့အကောင်မိုက်ဆွဲခဲ့ခြင်းဖြစ်သောဗိုလ်မှုအောင်ကိုမင်းဟာမော်ရွာခြေဆိုင်အမှတ်949ဆစ်လက်နယ်ပစ္စည်းတခွေမော်ရွာမှာဖြစ်ပြီးတိုက်ခိုက်ရေးတမှမဟုတ်ကြောင်းအင်းအားမရှိ၍ချောင်းမှာတာဝန်ချနေခြင်းဖြစ်ကြောင်းသိရှိရပါတယ်။မိုက်ထိသွားတဲ့ထဲမှာဗိုလ်မှုအောင်ကိုမင်းပါတယ်သူကချောင်းမြုံနယ်လုံးကျုံရေးတာဝန်ချနေတာအရင်တစ်ခါကလည်းမိုက်တိပီသားမတည်ုံတမင်းမနှဲစိကုထားတာအရေးပေါ်ခန်းထဲအစာကြီးကူပြီးမှချောင်းကိုပြန်ရောက်လာတာ အခုတက်ဒီပြန်ပြီးမျက်နှာတစ်ခုလုံးလဲဆုပ်ပြသွားတယ်ပြောတယ်။အတန်တည်းဆိုရင်နေရပြီးအခုမှလည်းမော်ယာနာမကစေအောင်မအတက်လူနေရတယ်လို့ချောင်းပ ीडी အရင်းအမြေကရန်ကုန်ခေတိတည်ထောင်ဌာနထံသို့ပျော်စိုးခဲ့ပါဗျာ။စကိုင်းတိုင်းချောင်းမြုံနယ်မှာအကြမ်းဖက်စစ်တမ်းမှန်ဆောင်စစ်ကြောင်းနဲ့ငွေကြီးတောင်းရနေသောစစ်သားများဦးဩဂတ်စတာ27ရက်နေ့မှာမိုင်းဆွဲတိုက်ခိုက်ခံရပြီးစစ်တေဦးတေဆုံးခဲ့ကြောင်းချောင်းမြုံနယ်ပြည်သူ့ကာဝေးတပ်ဖွဲ့ CHUPDA ကပြောပါဗျာ။ ဩဂုတ်၃၁ရက်နေ့နဲ့ပိုင်းမှာမုံရမန်လေးလမ်းမောင်းဝဲကျေးတောင်းရဲနေတဲ့ဂျမ်ဘက်စစ်တပ်ကို CUPD တက်ခွဲသုံးမှမိုင်းဆွဲတိုက်ခိုက်ခဲ့ပြီးချောင်းသိစုံကလေးဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။အလားတူမုံရဝဲပိုင်းမှာလည်းမုံရမန်လေးလမ်းပိုင်းနောက်ဖက်လေခွေးမြားမှာမိုင်းရှာနေတဲ့အင်အား90ခန်းမှာအကြမ်းဖက်စစ်တပ်စစ်ကြောင်းကို CUPD တက်ခွဲလီမှာမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်သား၅ဦးထိ傷ခဲ့ကြောင်းသိရပါပါရှင်။ဆက်လက်ပြီးတင်းဆက်ပေးမယ့်သတင်းဆောင်ရွက်ရတာကတော့ မြောင်ရီဝေါ်လီကလည်းမှာဖျာကုံတိုက်ပွဲမှာစစ်တပ်ဘမှ6ဦးသေဆုံးပြီး2ဦးအချင်းဖမ်းပြီးလက်ရှိချိန်ဒီတိုက်ပွဲတွေဖြစ်ွားနေတဲ့သတင်းကြောင်အားလေးကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါရစေအကြံဖက်စစ်ကောင်းစီရဲ့တမ44လရောက်ကန်ခမာယာတရားနေရရှင်နေနေ3နိုင်ဝင်ချင်းကမြောင်ရီဝေါ်လီကလည်းမှာပေါ့ရှိဖျာကုံတို့ကြူကြော်သိမ့်မရံကြိုးစားခဲ့စဉ်ကော့ပရာစစ်တီတော်များနဲ့ရင်ဆိုင်တိုက်ပွဲဖြစ်ွားခဲ့ကြသောကော့ပရာစစ်ကြောင်းမှသတင်းထုတ်ပြန်ခဲ့ပါတယ် တိုက်ပွဲတွင်စစ်ကောင်စီတပ်မအချို့တေဆုံးပြီး၂၁ဦးပြင်းတဲ့ထိခိုက်ဒဏ်ရာရရှိခဲ့ကာတပ်သား၂ဦးအာစစ်တုံ့ပြန်ပြရှင်းဖန်စီယာမီခဲ့ကြောင်းထုတ်ပြန်ထားပါတယ်။ထို့ပြင်တိုက်ပွဲ၌ MA1 တနက်တလက် MA2 တနက်တလက်ဂျီကာစစ်ကောင်မောက်၄လုံး RGB ဘုံသည်၄လုံး RGB ပူရန်၂တောင်းဂျီကာ equipment ၂ခု fiber 56G ၁၀၀၀တောင်းဂျီပေါ့၇ခု၄၀မမဘုံသည်၆လုံး၆၀မမဘုံသည်၄လုံးအာ သိသိရမိခဲ့ကြတဲ့အကြောင်းလဲကော့ဘရာစီကြောင်းထုတ်ပြန်ကြရသည်ရှိရပါတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းချရာကတော့ကံမောက်ရေစကန်ကဒူယဲနဲ့ပြူစော်တီတွေလိုက်ပါလာတဲ့ကာတစီကိုရန်ကုန်တော်ဝဲကားလမ်းမှာမိုင်းဆွဲတိုက်ခိုက်ခံရပြီးဒေစုံသူများရှိနိုင်တဲ့သတင်းချောင်းလေးကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်ကံမောက်ရေစကန်ကဒူယဲပါဝင်ချားရဲနဲ့ပြူစော်တီတွေလိုက်ပါလာတဲ့ကာတစီဟာ ရှမ်းကတို့ဝေကားနမှာမိုက်ဆွဲတိုက်ခိုက်ခံရပြီးဒီခိုက်တံရရသူများပြားကအသေးဆုံးသူရှိနိုင်တယ်လို့ပြည်သူကဝေဖန်တယ်လို့သူကပြောပါတယ်။ကျောက်ရှဲရွာနဲ့ရေဘုံရွာသားကမိုင်းနိုင်အမတ်40အနည်းကလည်းမတနေရာမှာဒီကနေ့မနှစ်ဆယ်နေကန်ကမိုက်ဆွဲခံခဲ့ရတာပဲဖြစ်ပါတယ်။အစိုးရကမှကမ္မရစ်စကန်မှာသူရဲ့ဥပုလေးပါဝင်တခြားရက်တသားတွေနဲ့စာဒီကျေးရွာ၊ပရကျေးရွာဟာပြူစော်တီတွေလိုက်ပါလာတာဖြစ်ပြီးကမ္မောက်ကလည်းရေပြူးမျိုးကိုအမှုတစ်ခုအတွဲ young chain သွားတက်ခဲခင်ခရရတာဖြစ်ပါတယ်တက်ခဲခင်ရပြီးမှာထိခိုက်တရားရရှိခဲ့သူတွေကိုအနီးနားမှာရှိတဲ့ကလေအောင်စေအောင်တို့ပို့ဆောင်ခဲ့ပြီးအခြေနေဆိုတဲ့သူတွေကိုတော့မောရရီရတဆေအောင်ကိုတည်ယူကုသနေတယ်လို့သိရပါတယ်ဘုလိတယောက်ကတော့တော်တော်ထိသွားရကြတယ်တယောက်ကတည်တယ်လို့လည်းကြတယ်တည်နေသူကဘာတူလဲဆိုတာသိချာမသိရသေးဘူးလို့ပြည်သူ့ကဝေဖန်ဝေတဝါဟာပြောပါတယ်အဆိုပါတက်ခဲမှုပွဲပွဲစီကလှုံဆောင်ခဲ့ရတဲ့ဆိုတာဟုတော့အခုထိမသိရသေးပါဘူး မိ S <S ုင်းဆွဲတက်ခိုက်ခံရရတယ်။မိုင်း40နီးမှာဇက်တအင်အား40ဝင်းကျင်ကဆွေကြောင်းတို့ဖို့စီစဉ်နေရလို့လည်းသိရပါတယ်။ရန်ကုန်တဝယ်ကမ်းလမ်းမပေါ်မှာစေကောင်းစီယန်းနံတွေမချခနာဆိုသလိုမိုင်းဆွဲတက်ခိုက်ခံနေရပြီးဩဂတ်လ29ရက်နေ့ကလည်းမောင်မွယ်600ယန်းနံမှာ95စီပါစေကောင်းစီယန်းနံကိုမိုင်းဆွဲတက်ခိုက်ခံရပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမဲ့တင်ဆက်600ကတော့ကသာမျိုးနယ်အတွင်းကနေဒီစုကိုစေကောင်းစီမီရှိုးတဲ့တင်ဆက်600လေးကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ စရိုင်းနိုင်ကသာမျိုးနဲ့ကျောင်းထုံးကြီးကျေရွာတွင်ကနေတချို့ကိုစေကောင်းစည်းတပ်ပွဲဝင်တွေကမိစုသွားတယ်လို့ဒေသရင်းတင်မြေများထံမှသိရပါတယ်။မန္တလေးမှာဗမောသူစံတက်လာတဲ့စေကောင်းစည်းတပ်ပိုးရင်အုပ်စုကိုလုံခြုံရေးယူနေတဲ့စေကောင်းစည်းတပ်ကဒီကနေ့နဲ့71နှစ်ကျော်ချိန်မှာကျောင်းထုံးကြီးကျေရွာဝင်းရွှေနှောက်ကမိစုသွားခြင်းဖြစ်တယ်လို့သိရပါတယ်။အဆိုပါစေကောင်းစည်းတပ်ဟာကျောင်းထုံးကြီးမှာအတွင်းမှနေသုံးလုံးကိုမိစုကညနေ၄နာရီခန့်မှာပြန်လည်ထွက်ခွာသွားတယ်လို့ ကတာမျိုးနေပြည်သူကာကွယ်ရေးဖွဲမှာပြောရေးဆိုခွင့်ရှိသူကဘာမဖီဂျီကိုပြောပါတယ်။ဒါပြင်စေကောင်းစည်းတက်ဟာเจ้าတို့ကြီးကြီးရွာမှရှိနေစဉ်အတွင်းရွာသားတချို့ကိုလူသားတိုင်းအနေနဲ့ဖန်ဆီးထားတာက၎င်းတို့ထွက်သွားသွားမှသာကျန်တို့ပေးခဲ့ကြောင်းသိရပါတယ်။ဖန်ဆီးဆည်ဆဲထားတယ်။ကြီးတော့မဒေသခံကာကွယ်ရေးတွေကိုဝင်ပြီးတော့ပိတ်ခတ်တာပြမှာဆိုတဲ့အနေထားမျိုးနေလူသားတိုင်းပုံစံမျိုးနဲ့ယောသူတို့ခေါ်ထားတာပါ။သူတို့အနာကိုလူသားကတာပကားဖပြောရေးဆိုခွင့်ရှိသူက စစ်ကောင်စီတပ်ရွာသားတွေကိုဖမ်းဆီးထားခဲ့တဲ့ရှင်မျိုးကိုရှင်းပြပါရစေ။ခါသားမျိုးနဲ့အတွင်းမှာတော့အေယာရီနေကြောင်းနိုင်သွားလာနေတဲ့စစ်ကောင်စီရဲ့ထားဖို့ရည်ရင်တွေကိုပြည်သူ့အဝေးတပ်ဖွဲ့တွေကမကြခနာကြားဖြတ်တိုက်ခဲမှုတွေပြုလုပ်နေတာကြောင်းစစ်ကောင်စီဘက်ကထိနာမှုများလည်းရှိနေပါတယ်။ဒီကနေ့နဲ့နောက်ပိုင်းမှာပဲစစ်ကောင်စီရဲ့ထားဖို့ရည်ရင်အုပ်စုကို ABSDF ခါသားမျိုးနဲ့ပါခပါနဲ့ဒေသခံအင်အားစုတွေကမိုင်းတွေလက်လုပ်ပေါက်မြောင်းတွေတိုက်ခဲရ နောက်ဆုံးတင်မော့ကြောင်ထိမှန်နေတယ်လို့ကတာပါခါပါခါထုတ်ပြန်ထားပါသေးရှင်ဆက်လက်ပြီးပြင်ဆက်ပေးမဲ့တည်ရင်ကြောင်ရာကတော့ဒီခြမ်းမှာအင်တော်ဘက်စေကြောင်းထုတ်လာတဲ့စေကြောင်းစီတက်ကို KAI နဲ့ PDF ပူးပေါင်းတက်ခိုင်းတဲ့တည်ရင်ကြောင်ရာလေးကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်စကိုင်းတိုင်းဒီဆိုင်မျိုးနယ်မှာအင်တော်ဘက်တို့တက်လာတဲ့စေကြောင်းစီတက်ကိုခရှင်လွှတ်လိုက်ရတဲ့မှာ KAI နဲ့ဒေသခံပြည်သူကောင်ဝေးတဲ့ PDF ပူးပေါင်းပြီးရမန်နီကတက်ခိုင်းခဲ့ရာစေကြောင်းစီတက်ဖွဲ့ဝင်များတည်ဆုံထိခိုင်းမှုရှိခဲ့ကြသော အင်တော်ရီဗော်လူရှင်းကဖြစ်ပေါ်ပါဗယ်ရှမနီဩဂတ်စတာ16ရက်နေ့နက်နက်ပိုင်းမှာအင်အား60ကျော်ပါစစ်ကောင်စီတပ်ကိုထိခိုက်နေအင်တော်ကြစစ်မတော်မမှိုင်းတော်လုံးဆွဲတိုက်ခိုက်ပြီးဝင်ရောက်ပြစ်ခတ်ခဲ့တယ်လို့ဆိုပါဗယ်မိုင်းဆွဲတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ထိခိုက်အားဆုံးရှိပြီးပြစ်ခတ်မှုကြောင့်စစ်ကောင်စီတပ်မှာနှုတ်ဦးတည်ဆုံးခဲ့တယ်လို့ဖော်ပြထားပါဗယ်အဆိုပါတိုက်ခိုက်မှုအတွင်းပြူပေါင်းတပ်ဖွဲ့ပိုင်းမှာထိခိုက်ကြာဆုံးရင်းမရှိပေပြန်လည်စုခွာနိုင်ခဲ့ကြောင်းတီးပေးထားပါဗယ် ရှင်ဉဉနေပိုင်းမှာလဲစေကောင်းစီတည်းများဟာအင်းတော်မျိုးနဲ့နန်းသားရွာမှာတော်ရရဲ့ဘသူလက်နှက်ကြီးများယဉ်တတ်ပြခန့်နေကြအောင်ထုတ်ပြန်ထားပါရယ်လက်တလုံးမှထိကြအင်းတော်ဗမောက်စားတဲ့ဒေတာများနာစေကောင်းစီတည်းများဝင်ရောက်လှူရှာနေပြီးမကြာခဏတိုက်ပွဲဖြစ်ွားလဲရှိပါရယ်ရှင်ဒီကနေ့သတင်းတင်ဆက်မှုကိုခင်တာခဏယနာဝင်ပြုပါရှင်နောက်ထပ်လဲကျွန်မတို့ channel ရာသတင်းချောင်းရလေးတွေကိုဆက်လက်တင်ဆက်ပေးဦးမှာမို့ဆောင့်မျှော်ကြည့်ရှုနိုင်အောင်အပေးကြပါအောင်ရှင် အပေးကြတယ်ပရိသတ်တယောက်ချင်းစီကိုလည်းခြေစူးထူဝင်တေးရှိပါရဲ့ရှင်